စီဝဲတော့ကျွန်တော်စီကအတွင်းရင်းမှုတို့ဒုက္ခတော့တော်တော်တက်တယ်အဲလိုအပ်လို့အဲသူတို့ကဒီဟာလုတ်ပြပါဆိုဝိုင်းကူကိုအသင့်ပါပဲအာကျွန်တော်တို့မလိုအပ်ဘူးဟိုအစဉ်ပြေတွေရတယ်ပြဿနာမရှိဘူးဆိုလေကျွန်တော်အားပေးဖို့အသင့်ပါပဲဟုတ်ကဲ့ပါကျွန်တော်တို့ကအရင်နေ့ကကျွန်တော်ကစပြီးကကလေးကအဲကျွန်တော်လုပ်တဲ့လုံအားလုံးတစ်ခါမှမလျှော့ခဲ့ဘူးနော်မေတ္တာကျွန်တော်မိသားစုတွေကျွန်တော်ပေါ်ထားတဲ့မေတ္တာတရားကဝေကြီးနဲ့ဝေယူလို့မရဘူး။နှစ်ပေါင်းများစွာနှလုံးသားထဲမှာစိတ်ထဲမှာတံမိုးထားခဲ့ကြတဲ့မေတ္တာတရားကတော်တန်းလောက်နဲ့တော့မပြည့်စည်သွားနိုင်ပါဘူး။ကျွန်တော်အယောင်မရှိဘူး။ဘာလို့မဆိုကျွန်တော်နဲ့ထိတွေ့လာတဲ့အမကျွန်တော်လုံနိုင်တဲ့အမရှိခဲ့ရင်ကျွန်တော်အကုန်လုံးပေးခဲ့တယ်လုံပြီးဘူးအသင့်ပဲ။ဒါပေမဲ့ကျွန်တော်ကလည်းဆရာကြီးမှမဟုတ်ဘူး။ကိုယ်လည်းလောကထဲမှာဖြတ်တန်းနေရတဲ့လူငယ်တယောက်အမှုပညာရပြောမယ်ဆိုကျွန်တော်ကဘာမှမဟုတ်သေးဘူးဆိုတော့ကိုနိုင်တယ်လောက်ကတော့ကိုတိတယ်လောက်ကတော့လုံးလုံးရမှာတဲ့ဒီသဘောပါဟုတ်အဲ့ဒါကျွန်တော်ထုတ်ပြောဖို့မလိုအောင်ကျွန်တော်တို့ရှိနေတဲ့အချိန်မှာကျွန်တော်ဟိုးချစ်ဆိုပြီးတော့ဒီလောကထဲမှာမရှိတော့တဲ့အချိန်ပေါ့နော်ကိုအမှုပညာလောကရေလို့ပြောတာမဟုတ်တက်ရှိလောကတွေကကျွန်တော်တနည်းထားမှာเนาะဆိုတော့ဟုတ်ကဲ့ပါအဲ့လိုမရှိရတဲ့အချိန်လေးပါခင်ဗျာဟုတ်ပြီပါဒီနေ့ဒီမှာခင်ဗျာအများကကျွန်တော်ဖြတ်တန်းခဲ့တာကိုကြည့်ပြီးဆုံးဖြတ်ပါလိမ့်မယ်ကိုကိုတတ်မှတ်ထားတာရှိတယ်လို့အများအဆုံးဖြတ်တာလည်းရှိပါတယ်ဒါပေမဲ့အများအဆုံးဖြတ်ဖို့လုံနေရမျိုးလည်းလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ရဲ့ယုံကြည်ချက်နဲ့ကိုယ့်ရဲ့ခြင်းဝန်းနဲ့ကိုတော်နေလမ်းကြောင်းဟာထင်သာမြင်သာဖြစ်လာပါတယ်ကျွန်တော်နည်းနည်းဆက်ဆက်ကျေးဇူးတင်ပါတယ်ကျွန်တော်ကဘာလို့လဲဆိုတော့ဆိုတော့ကျွန်တော်ရဲ့ဒုတိယမိသားစုကိုကျွန်တော်ရင်ထဲမှာတတ်မှတ်ထားပါတယ်ကျွန်တော်နှစ်ပေါင်းများစွာအားပေးခဲ့ကြတယ်ဆောင်းဆောင်းခဲ့ကြတယ်ခွန်အားတွေပေးတဲ့ဒီများကကျွန်တော်ရဲ့ဒုတိယမိသားစုဖြစ်ပါတယ်သူတို့ရဲ့ကျေးဇူးကိုကျွန်တော်ကဘာလို့လဲဆိုတော့